အားလုံးပဲမင်္ဂလာပါဟုတ်ပြီ theory နဲ့ပတ်သက်ပြီးတော့ဒီ phrase နဲ့ clause နဲ့ကိုမရင်သွားဘဲနဲ့ tense နှစ်မျိုးကိုအရင်သိအောင်သင်ပေးလိုက်မယ်နော်ဘာလို့လဲဆိုတော့ tense နဲ့ပတ်သက်ပြီးအရင်လဲ5မျိုးကသိထားပြီးသားဖြစ်တဲ့အတွက်နောက်ထပ်လိုမဲ့9မျိုးကိုထပ်ပြောမယ်အဲ့တော့အရင်ဆုံးမရှင်းခင်မှာဒီ tense နှစ်မျိုးဘာတွေရှိရဲအဲ့12မျိုးကိုသုံးနေတယ်ဆိုဘယ်လို verb တွေကိုဘယ်လိုချင်းရတယ်ဆိုတော့နားလဲအောင်ရှင်းပြပေးမယ်နော်ဒါဆိုရင်အားလုံးသိထားပြီးသားပဲ color ကြီးအနေနဲ့တော့3မျိုးပဲရှိတယ် past ရယ် present and future ရယ်ဆိုပြီးတော့color ပိုင်းခြားနေတော့3မျိုးပဲရှိမှာအဲ့တော့မှတို့တွေကနေမှထပ်ပြီးစိတ်လိုက်တဲ့ခါမှာ simple ရယ် continuous ရယ်ပြီးရင် perfect ရယ်ပြီးရင် perfect continuous ဆိုပြီးတော့4မျိုးခွဲအဲ့တော့ past မှာလည်းဒီ4မျိုးရှိရယ်ဒီ present မှာလည်းအဲ့4မျိုးအချိန်4မျိုးရှိမယ်ပြီးရင် future မှာလည်း4မျိုးရှိမယ်ဆိုတော့အားလုံးပေါင်းလိုက်12မျိုးဖြစ်သွားမှာနော်အဲ့တော့12မျိုးမှာငါတို့သိထားတာ5မျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ past tense မှာကကျတော့ simple past ကိုငါတို့သိထားပြီးပြီ present မှာကျတော့ simple present သိထားမယ် future မှာတော့simple future ကိုသိထားပြီးပြီဟုတ်ပြီနော်ဒါဆို3မျိုးသိပြီနောက်ထပ်2မျိုးကကျတော့ဒီ present ရဲ့မှာဒီ present continuous tense ပြီးရင် present perfect အဲ့တော့ဒီ5မျိုးငါတို့သိထားပြီးပြီဒါဆိုရင်ကြံတဲ့လိုတာတွေထပ်ဖြည့်မယ်နော်ဟုတ်ပြီအရင်ဆုံး past tense မှာထပ်လိုမှာကpast continuous tense လိုမယ် present မှာ present continuous tense ရှိပြီးသား future မှာထပ်လို့မယ် future continuous ထပ်လို့မယ်ဟုတ်ပြီနော်ဒါဆိုရင်6နောက်ထပ်2မျိုးဖြစ်လိုက်ပြီဖြစ်တဲ့တော့9မျိုးဖြစ်သွားပြီဟုတ်ပြီဒါဆိုရင်နောက်ထပ် perfect မှာ past perfect လို့မယ်ပြီးရင်present perfect ကသင်ပြီးသားပြီးရင် future perfect လို့မယ်ဒါဆိုနောက်ထပ်2မျိုးထပ်ဖြည့်လိုက်တာဖြစ်တဲ့တော့9မျိုးဖြစ်သွားပြီเนาะအဲ့တော့နောက်ဆုံးလို့စအနေနဲ့ဘာတစ်ခုမှမဖြည့်ရသေးတာဒီဘာလဲဆိုတော့ past perfect continuous နဲ့ present perfect continuous ပြီးရင် future perfect continuous ဆိုပြီးတော့နောက်ထပ်3မျိုးရှိမယ်ဒါဆိုရင်အားလုံးပေါင်းလိုက်12မျိုးဖြစ်သွားပြီเนาะအဲ့တော့သိထားမှာဒီ past tense မှာဆိုရင် simple past tense past continuous past perfect past perfect continuous ဆိုပြီး4မျိုးဖြစ်မယ် present မှာဆိုရင် simple present present continuous present perfect ပြီးရင် present perfect continuous ဆိုပြီးတော့ဖြစ်သွားမယ်နောက်ဆုံး future မှာကျတော့simple future ပြီးရင် future continuous ပြီးရင် future perfect ပြီးရင် future perfect continuous ဆိုပြီးတော့4မျိုးအမောင်းလိုက်ပြီဆို12မျိုးဖြစ်သွားပြီဟုတ်ပြီနော်ဒီ12မျိုးဒီလိုမျိုးဖြစ်တာအောင်နားလည်ပြီနော်နောက်ဆုံးတစ်ခုကကြတော့အပေါ်က continuous နဲ့ perfect ကိုပေါင်းလိုက်တာနော် perfect continuous ဆိုပြီးတော့ဖြစ်သွားတာနော်အဲ့တော့ပေါင်းပြီးဆိုရင်တို့ရဲ့သင်္ကေတတွေဒီ verb တွေကိုဘယ်လိုသုံးလဲဆိုတာကိုထပ်ရှင်းပြမယ်ဒါဆိုရင်ငါတို့သိပြီးသားက simple past မှာဆို value နဲ့ပြောတယ်simple present မှာဆိုရင် bar1 ဒါမှမဟုတ် bar1s ပေါ့နော် subject name များကိုကြည့်ပြီးသုံးမယ်future မှာတော့ will share bar1 ပေါ့နော် share ထည့်ပေးလိုက်ပြီနော် will share သုံးလို့ရတယ်နော် will share bar1 ပေါ့ဟုတ်ပြီဒါဆိုရင်past tense မှာ continuous လာမယ် past continuous present continuous မှာငါတို့ ms buffer ing နဲ့တွားထားရဲဆိုရင် past continuous ဆိုရင် was ဆိုရ buffer ing ဖြစ်မယ်ဒါဆိုရင် past continuous တက်ဖြစ်သွားပြီ future ဆိုရင်ကျတော့ will be buffer ing ဖြစ်လိမ့်မယ် b လေးတော့ခံပေးရမှာပေါ့နော် will be buffer ing ဘာလို့လဲ when မှာ bar1 မဲ့လိုက်တာကို ing ပေါင်းနေတာဖြစ်တဲ့ will be buffer ing ဆိုပြီးဖြစ်သွားမယ်ဟုတ်ပြီဒါဆိုရင်past perfect ကိုကြည့်မယ် present perfect မှာငါတို့က have has ဘာသတိတွားထားရဲဆိုရင် past perfect ဆိုတော့ had ဘာသတိ HAD had နဲ့ဘာသတိနဲ့သွားမယ်present မှာက have has ဘာသတိသွားမယ် future မှာကြတော့လွယ်လေးပဲ will have ဘာသတိပဲเนาะဘာမှလုပ်စရာမလိုဘူးเนาะ will လေးတစ်လုံးပို့လိုက်ရုံပဲဟုတ်ပြီဒါဆိုရင်နောက်ထပ်လုံးဝမသိရသေးတဲ့တစ်ခုကpast perfect continuous past perfect continuous မှာ past tense ဖြစ်တဲ့အတွက် HAD had ကိုခေါ်မယ် perfect ဖြစ်တော့ be and being ဘာသတိကိုထည့်မယ် had been continuous ဆို buffer ing သုံးမှာပေါ့ had been buffer ing ဒါဆိုရင် past perfect continuous ဖြစ်သွားပြီ present ဆိုတော့ past မှာ HCD ကိုသုံးတယ်ဆို present ကျတော့ HCB had ဒါမှမဟုတ် HCS သုံးမယ်เนาะအဲ့တော့ have has be and been buffer ing အဲ့တော့ perfect ဖြစ်တဲ့အတွက်ငါတို့ဘာသတိပါရမယ်ကွာ continuous ဖြစ်တဲ့အတွက် ing ပါရမယ်ဒါလေးပဲကြည့်အောင်မယ်เนาะဟုတ်ပြီဒါဆိုရင် future perfect continuous ကျတော့ future ပါတဲ့အတွက် will share တစ်ခုပါမယ်ပြီးရင်perfect ဖြစ်တဲ့အတွက် had been ပြီးရင် continuous ဖြစ်တဲ့အတွက် buffer ing ထပ်ပေါင်းလိုက်မယ်အဲ့တော့ကျတော့ will have been buffer ing ဆိုရင်ဒါ future perfect continuous လို့ဖြစ်သွားပြီငါတို့တစ်ခုခုကြည့်ရခါကျရင်အဲ့လိုလေးကြည့်ပြရ continuous ပါပြီဆိုသိကြတယ် buffer ing ပါလိမ့်မယ် perfect ပါပြီဆိုရင်သိကြတယ် have ဘာသတိပါလိမ့်မယ် future ပါပြီသိကြတယ် will share လာမှတစ်ခုပါလိမ့်မယ်ဒါဆိုရင် tense အနေနဲ့12မျိုးရှိတယ်အဲ့ဒါလေးကိုသိချာကြည့်ထားမယ်ငါတို့သင်ထားပြီးသားဟာ5မျိုးရှိတယ်အဲ့တော့သုံးတာတွေဘလို့အချိန်တွေဘာတွေမသိချင်နေပါစေဒီ12မျိုးကိုဒီလိုမျိုးလေးရွတ်တက်အောင်တော့သိထားရမယ်လိုမျိုးလေးဆို12မျိုးကိုရွတ်တက်ရမယ်ကွာပြီးရင်သူ့ရဲ့ verb တွေဘလို့လေးသုံးရတယ် verb 2 bar1 bar1s လားအဲ့ဒါလေးသိအောင်ကြည့်ထားအောင်မယ်နော်ပထမအဆင့်အနေနဲ့နော်ဒါဆိုရင်လုံလောက်ပြီ okay